hetu tamyuddhana dhammana tandamauthana nisa rupana hetu pisena pisyo patano myama pi ma yut ne cha cha chaအဲ့ဒါလေးတစ်ခုသဘောပေါက်ရင်အကုန်သဘောပေါက်မယ်နော်ဟေတုဆိုတာဟိတ်6ပါးဆိုတာလောဘဒေါသမောဟအာလောဘအာဒေါသအမောဟအဲ့6ခုအဲ့ဒီမဲ့ဒေါသလေးတစ်ခုသဘောပေါက်ချင်ဒေါသရှိနေလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ရဲ့အတွေးတွေဟာလည်းမှားတဲ့အတွေးတွေကြမ်းတမ်းတဲ့အတွေးတွေတွေးတယ်ပြောเสียစကားလည်းပဲရိုင်းရိုင်းဆိုင်ဆိုင်ပြောမယ်လုပ်ရင်လည်းဆောင်းဆောင်းအောင်လုပ်တယ်အဲ့တော့ပြောဆိုခြင်းတို့ရိုင်းရိုင်းဆိုင်ဆိုင်လှုပ်ခြင်းတို့ဆောင်းအောင်နေခြင်းတို့ဆိုတာစေတစာယုတ်တွေပဲတွေးနေတာကဒေါသနဲ့ရှင်တဲ့စိတ်တွေဖြစ်နေတာအဲ့တော့ပဋ္ဌာန်းပါဠိတော်မှာဟေတုဟိတ်6ပါးတော့ခွဲပြီးပြောမယ်ဆိုရင်ဒေါသတံမြုဒ္ဒကနံဓမ္မနာတန်သမုဋ္ဌာနာနိစ္စရူပနာဟေတုပစ္စေနာပစ္စယောဒီလိုပြောဒေါသသည်ဒေါသနဲ့ရှင်တဲ့စိတ်အတွေးတွေကိုဖြစ်ပေါ်စေတယ်မကောင်းတာကိုပြောခြင်းနော်ကျန်ရန်ဆိုင်ဆိုင်ပြောခြင်းနော်ရန်ဆိုင်ဆိုင်ပြောခြင်းဆောင်းဆောင်းအောင်ပြုလုပ်ခြင်းဆိုတဲ့စိတ်တစားရုပ်တွေကိုဖြစ်စေတယ်ဒါဟာဟိတုတ္တိနဲ့ခြေစပြုထားတယ်လို့ဒီလိုဆိုနော်ပဋ္ဌာန်းဟာအဲ့ဒီလိုပြောပြဒေါသလည်းပြေသွားပြီဆိုအဲ့ဒါတွေရှိသေးလားဒေါသပြေသွားတာနဲ့တပြိုင်နက်လူဟာဒီအတွေးတွေမတွေးတော့ဘူးပြောရင်လည်းညင်ညင်သာသာပြောလာလို့ရင်လည်းဆောင်းဆောင်းအောင်မဟုတ်တော့မပြေမချင်းကတော့ခုနပုံစံပဲအဲ့တော့ပြေသွားလိုက်တာနဲ့တပြိုင်နက်မေတ္တာသက်ဝင်လာပြီဆိုတဲ့အခါကျတော့ဒါလည်းဟိတုတ္တိကခြေစွပြုပြန်တာပဲဒီသဘောကိုမြတ်စွာဘုရားပဋ္ဌာန်းမှာဟောတာနော်ပဋ္ဌာန်းမှာဟော